Okay, so we're going to Celica girl. Okay, Celica girl. My name is Louise. Louise, how are you? Hello everyone, it's me, Louise. Who are you? I'm not going to be here. I'm going to be here. แต่ไม่พี่เหรอน่ะห่อวี้จ่ายเลยဝင်เนี่ยกาลีบาลีเนี่ยဝင်จี้อ่ะเนาะตบပြောလိုက်တယ်လीเออตบပြောလိုက်เนาะโอ้มันน่ะกาหลุมมันแฟนตีนไล่တယ်หลุมแม่งอยู่หลุมมันแตกออกไปได้มันขึ้นไหนเดี๋ยวจะเช็คแอ๊ะๆพี่อยู่แตกมาล่ะมาจี้ก็จ้วยเลยมันไม่ยอมไหนขึ้นเลยไอ้ห่าแจ้งพี่อ่ะဝင်จี้พี่ว่าတော့ครูเราจะไปถ่ายตีได้มั้ยมันนี่เลยเราไปถ่ายเราตั้วมั้ยทีนี้เราตั้วมั้ยสรุปว่าซิลิกาขึ้นเนี่ยซิ
သူအင်ဂျီလာเนาะအဲတော့ဒါသူတို့ဒီဒီအင်ဂျီတွေကသူအခုလောဆယ်သူကိုယ်တိုင်လုံးဝသူ creation နဲ့သူထုတ်ထားတဲ့အင်ဂျီတွေအဲတော့ဒါကို save အပ်ပေးလို့ရပါတယ်ကြော်အပ်ပေးပြီးတော့ကျွန်တော်တို့ဒီကာကာ girlie ပေါ့เนาะဒီ girlie လေး support လုပ်လို့ရပါတယ်လူရငယ်သေးတယ်ဒါသူတော်တော်တော်ရပြောမယ်เนาะတော်တော်ငယ်တယ်သူကသူကိုယ်တိုင်အကုန်လုံးလောက်ထားပါเนาะသူကလောကပြီး brand international စံတယ်เนาะဒါလောက local မှာလောက်တာเนาะ local မှာလောက်တာဒါပေမဲ့သူက international စံတယ်တကယ်စံတယ် okay အဲ့တော့အခုတော့သူကိုဒီနေ့ကပီတယ်မောင်းမယ်ပီတယ်မောင်းမှာကိုကျွန်တော်နည်းနည်း interview မှာပေါ့ထုံးစံနိုင်မသိရတယ်မယ်အာဒါပြီးပြီးပြီးတဲ့ညာမောင်းเนาะညာမောင်းဆိုငါငါဒီဘက်ဝင်ရမှာ okay ဒါကိုကိုလေးက dashboard လေးကမစိုးကင်မရာတက်ကင်မရာထောင်နေဟိုက်လေးနဲ့အတူတူလောက် Okay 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 အမနာအမ်ဒါပြောဆမ်းပါဒီဘောဆမ်းပါငနေစားမှာငနေစားရမှာအကူယူပြနာစကားမပြောနဲ့တော့စားနေလို့ငါခုံရှိတူပြရအောင်ဟဲ့လွတ်လွတ်ပဲလွတ်ကားကြည့်ပြီးလဲမင်းတကယ်ချောက်လွတ်တာလားလွတ်တယ်ငါအရှိပါအကျေကြီးရှိသေးတယ်ဟုတ်တယ်အဲ့ဒါဗီဒီယိုအေးဘာလူလေးယောက်ကောင်းကောင်းကြီးစီးလို့ရတာပဲအဲ့တော့မင်းအဲ့ဒီနောက်က Celica ထက်နောက်ခံပိုကျတာပေါ့ Celica ပိုကျ Celica ပိုကျပဲပဲချူလဲပဲပဲချူလဲပဲပဲလားဒီပဲလားဟုတ်တယ်ဆက်ပြီးမရတယ် Okay Okay အော်ဟာ Celica ပိုကျတာလား Celica နောက်ခံပိုကျ Celica 9ယောက်ရရပဲ9ယောက်တော့ဒီကလည်း9ယောက်ရရပဲဒီမှာလုံးဝအဲ့အဲ့ Yes squeezy ဖြစ်တယ်အေးရောအေးကျွန်တော်ကထင်တာပေါ့နော်ဆီလီကာဒီကောင်နည်းနည်းပူချင်မှထင်တာဒါပေမဲ့တကယ် practical ကြကြစမ်းပြရလူတွေဆီလီကာပူချင်တယ်ဆိုတော့ငါထင်တာမှားပါရင်မရှိတော့ဘူးဟိုနေ့ကဆီလီကာခရော့ကကြတော့သူကပြည့်မလားစွမောင်းလားစွမောင်းလားအဲ့ဒါစွမောင်းလို့ရရလေဟိုလမ်းမပေါ်ရောက်ပြီကွာမြို့ရဲရက်ွက်တန်းဆိုတော့ကွာမြောက်ကလာမြောက်ကလာလမ်းကြီးရဲရောက်နေစကင်းပြလို့ရဟိုကကားမောင်းတင်ထားတဲ့ဗီဒီယိုနဲ့ဒီဗီဒီယိုကအဆက်တကယ်တော့အနောက်က louise ရဲ့ boyfriend မဆက်တဲ့လူတွေအတွက်ဒါမိတ်ဆက်ပေးတာ boyfriend ခုလောဆယ်ကျွန်တော်ကကင်မရာမန်ပေါ့ဗျာအဲ့တော့ကျွန်တော်ကတည့်မလားအရှိမနေနေရတာပေါ့နေရတယ်ပြောတာအဲ့တော့မေးမယ်ဒီဒီအင်္ဂလိပ်ကအရင်လိုက်ပြီးဒီ Beetle ဆောက်ဝင်လိုက်တဲ့ချိန်မှာဒီ German ကပေါ့နော် Europe ကပေါ့ Europe ကဆောက်တက်လိုက်တဲ့ချိန်မှာအဲ့ဒီဂျပန်ကားတွေပဲစီးလာပြီးတော့တောက်လျှောက်စီးလာပြီးတော့ယူရိုကားကိုစပြီးတော့အဲ့လိုမောင်းလိုက်ရတဲ့အချိန်ပေါ့နော်စီးလိုက်ရတဲ့အချိန်ကဘယ်လိုဘလိုကြီးกว่าလဲဘလိုကြီးခံစားလဲလေးလေးกว่าတာပေါ့ဟိုကသူ့ရဲ့ဒီ performance တွေရောဒီကအဲ့လိုမျိုးတွေရောအကုန်กว่าရဲ့ကွာဟာလီနော်အဲ I was like I was saying okay กว่าတာဘလိုဆိုနေစစ်ဆိုင်ရတော့လည်းသူများရောအော်ယူရိုကားမစီးတယ်မစီးမြန်မာနိုင်ငံအနေကြတော့ဂျပန်စီးရများရဲ့ကွာဂျပန်ကားစီးရများယူရိုကားကြတော့ရှိတယ်နည်းနည်းဒါပေမဲ့မောင်းရတာကတော့နည်းနည်းလမ်းနေရောပေါ့လမ်းလုံးဝတက်လက်ပေါ့ပါအာတာဘူပါအဲ့ဆိုပြတိပြတိအေးဟုတ်လေငါတို့ကကားဖူးမဟုတ်ငါတို့ကကားအင်တာဗျူးကောင်းတဲ့လူပဲအင်တာဗျူးတာကောင်းတဲ့လူစကီးဆန်းတာဆိုရင်အခုတော့တရားဝယ်ပြီးသွားတာကဘယ်နှလရှိသွားရလဲဝယ်ပြီးသွားတာကဘယ်လောက်2လ2လ3လနှလ3လအဲ့တော့ဆိုတော့ဒီကျွန်တော်တို့ဒီဒီ Europe ကားတွေကိုကြောက်ရတာအဓိက maintenance အဓိက maintenance maintenance ဆိုတော့ဒီနှစ်လအတွင်းမှာနှစ်လအတွင်းမှာဘာတွေလုပ်ဘာတွေ maintain လုပ်ပြီးပါလဲဘာတွေလုပ်ပြီးသွားလဲဆိုတော့ကားဝယ်တော့ကဘာ error မတော့မရှိသူခုဝယ်ဒီ window အတင်းအချလေးမရဘူးเนาะသူတို့ဟိုအရင်အုံလားလက်ထက်ကလေးကမရတာပေါ့เนาะအဲ့အတင်းအချလေး
ဖက်လုံးမှန်ချလို့မရဘူးဘာဟိုတစ်ခုကတော့တင်ချရတယ်မဲ့ error နည်းနည်းရှိရဲ့အဲ့လောက်ကြီး smooth ဖြစ်မနေဘူးအော်အဲ့အဘယ် window တင်ချအဲ့ window တင်ချလေးကိုပြင်လိုက်တာပေါ့တော့ပြင်လိုက်အဲ့ဒီတော့ပြင်ဖို့ကလည်းစုံစမ်းရတယ်ဟို anyhow ဒီ workshop site မှာပြင်လို့မရဘူးလေသိရမလားဒီကိုကျွမ်းပြီးတော့ဟိုဒါလုတ်လိုက်တာနဲ့ဒါမှဖြစ်နေဆိုတော့သိရလူစီမှာပဲသိရမလားတခုသွားတယ်ပထမဟိုအဲ့ဒီဗလဲစမ်းကြောင်းအဲ့ပချင်သွားရပေါ့နော်တိတ်ပြီးတော့အမမခဲဦးကတိတ်မကရင်ကပြောမှဆိုရင်အဲ့လိုပဲဖြစ်တော့ဟိုကနောက်တနေ့ကသူထက်ညွန်တယ် second အဲ့ workshop ကိုရောက်သွားတယ်အဲ့ဝိုင်းချိန်မှာလဲဟိုဒါတကားတရားတွေအကုန်လုံးအကူလီစာတွေထုတ်ပြီးသွားကြည့်ရကွာကြည့်တော့ဟဲ့ဟိုကတဲ့ဒီတကားရဲ့ဒီ motor set ဒီပိုင်းပြင်ရမယ်ဆိုတော့ငါးသိန်း6သိန်းကကုန်သွားမှာကွာဟဲ့အဲ့လည်းမဟုတ်သေးပါဘူးပေါ့နော် solution ရှာမရဘူးဖြစ်နေရပေါ့နော်တကယ်တေးကြအဲ့လိုမျိုးပေါ့နော်ဆိုတော့နောက်အဲတတိယနေရာပေါ့နော်ဒီမှာကျတော့မင်းနေနေရာရောက်သွားတာပေါ့နော်อ๋อใช่แล้วยูโรการ์ดนี่เป็นไอ้หัวใส่หูยောက်ว่ะถ้าเราจ้วนจ้วนเนี่ยตัวอ่ะเออๆๆอ่ะมาแล้วตัวปิ๊ซี่ไม่เล่นอะไรวะเนี่ยเปลี่ยนเปลี่ยนไปเปลี่ยนอะไรอ่ะเปลี่ยนไปอ่ะสรุปว่า तू บ่าผิดนี่เลยสรุปว่าโซลูชั่นเนี่ยตีว่ะบ่าตัวก็คงตีถ้าเนี่ยยูโรการ์ดซีไล่ไปสรุปว่าถ้าเรางาแล้วยูโรการ์ดไปวินเนาะถ้าเป็นเอาบ่าอยู่มั้ยสรุปว่าแทกเนี่ยตีอ่ะบ่าถ้า तू สรุปแล้วคุมายูโรบัดเปียงน่ะสรุปว่า तू ตลอดเปลี่ยนเนี่ยเปลี่ยนน่ะก้าวในเนี่ยตลอด तूရှာလိုက်ရတာပေါ့နော်သူအတွေ့အကြုံနဲ့ရှာရတာဒီအိုင်းမဟုတ်ဘူးနော်သူကဂျပန်ကနေလို့ပြင်လို့မရဘူးတိအောင်နေရာရွေးတော့နေရာရွေးလူရွေးရွေးနေရာရွေးโอเคပြီးတော့အခုငါကြည့်နေနေအခုဂျပန်ကားတွေမောင်းမောင်းမောင်းနေဒီကားကိုတက်လိုက်တဲ့အချိန်မှာနေတေချာတို့ကနေအချက်ပြရေးတော်တော်ရှုံမယ်သိလားဘာလို့ငါအခုမှကြည့်လိုက်တယ်ပေါ့နော်အချက်ပြဒီပုံစံတွေကဒီဘက်တိုင်းမှာရောက်နေသိလားဟုတ်တယ်ငါတို့တော့ပင်မောင်းကြီးဖြစ်နေလေပင်မောင်းလို့ fashion သူညီမောင်းနေရတော့ညာမောင်းဒါပေမဲ့အနောက်ကအဲ့အချောင်းနေပေါ့နော်အချက်ပြတဲ့ဟာတွေ wiper တွေကတော့ဘယ်မောင်းပုံစံအတိုင်းဟမ်အာဘယ်ဘက်ကွေမဲတဲ့ဆိုတော့အချက်ပြမီးနေ wiper ကဒါတော်တော်လှုပ်လိုက်ရမှာနော်တော့ဟွာဂျပန်ကနေ opposite ဖြစ်နေတာဆိုရင် wiper ဆိုရင်အပေါ်နဲ့အောက်နဲ့အဲ့လိုမားတဲ့ piece တွေနေမားတယ်ပေါ့စာချင်းစာချင်းဟွာပေါ့နော် used to ဖြစ်တော့လေပြီးတော့လေတော့သတိထားမိရသလားဟိုကျွန်တော်တို့အရင်တော့ကလေပန်ကာလေပန်ကာ stand ပန်ကာခလုတ်သိရမှာလှည့်ရไอ้คลุกนี้ตะคูจนไอ้ CRM เบี้ยมาตุ่ยอ่ะน่ะบาเลยสรไอ้ยูโรปการ์ดเนี่ยตัวมีมีพ่นน่ะคลุกโอ้มาดาผิดไปเออตาตีไล่เอ๊ะเออเอามาอะไรเนี่ยไต่ไปมั้ยตัวชื่อเนาะนี่มีพ่นเบี้ยพ่นอ่ะบะเลยดิว่ะสรไอ้คุณเนาะอีนกาเล่มาซีมาวน่ะมาซีไล่ไอ้ไดมั้ยเออดาก็ดิญี่ปุ่นการ์ดนี่เว้ยซอซอเมียๆมาวล่ะพี่ยูโรปการ์ดตะไล่ได้เฉยมาดาลูกนี่ผิดกูผิดแห่หาดิว่ะเนาะผิดกูผิดแห่กูยูโรปการ์ดมาวเนี่ยดิว่ะผิดมาโอเคตัวเราญี่ปุ่นงาตัดมองเองเนาะเปลี่ยนๆๆหมดโอเคๆตัดมองนี่เนี่ยอาจารย์ญี่ปุ่นๆแล้วมองพี่โอเคอภิก็ไม่เปลี่ยนไอ้โหลนี่ก็ไม่เปลี่ยนมองไล่รู้สิอ่ะเปลี่ยนมองว่ะเปลี่ยนอ่ะเออๆเออยุโรปก็ดีดีซีเว้ยชื่ออ่ะดิเจนเน็ตการ์ดเนี่ยก็เนาะญี่ปุ่นการ์ดญี่ปุ่นการ์ดเปลี่ยนได้ดีมากเลยโอเคเราจะตะคามไม่อยากพูดป่ะเนาะดีเนี่ยเราจะบอกว่าแต่เราไซเคิลซิเนาะวิดีโอเนี่ยโมเดลนี่เราจะฎบปองย้ายๆในเนี่ยอะคุณเนี่ยแล้วเราอะคุณมาอยากพูดมาအထဲကတခါအောင်ဝင်ဘူးရာကျဆိုင်ကပြန်အစိုး EC ကတော့အဲ့နေရာအမြဲပိတ်ထားတာလीအဲ့နေရာအမြဲပိတ်ထားကမှအဲ့ချိပါပါပါကင်ကတော့ join နေပြီပါကင်ကတော့တည်ဗေဒါပါကင်ဒါပေမဲ့တခါမှအထဲဝင်ဘူးခုတော့ဈေးဝင်ရတော့မယ်ဖိုင်ပါပြီးတော့မှနေရယူလေးပါယူရလေးမကျော်စောင့်နေနေရယူပြောင်းအခုလောလောဆယ်ကတော့ terminal m ကဖူကောက်ရောက်နေတာသူကဒီနားကတော့မိုက်တယ်လင်းနေရပဲတော်တော်ကြည့်လူတွေတော်တော်များနေစမ်းနေမဟုတ်လားသိလင်းရလာလောက်များလားများတယ်လောက်များဟိုဘာဒီများစမ်းချက်ဖြစ်သွားတော့မင်္ဂလာတော့ဝင်လာပြန်တော့ twist တော့တာတော့ဟိုဟိုငါဘာဆိုင်ကောင်းမလဲนี่บาหมู่ဝင်เลยญาหมาหมู่ဝင်ล่ะไทหมู่ဝင်อ่ะว้าอีนี้เนี่ยต้องชิมไอ้สุญี่ปุ่นโอเคไปดิเข้าโอ้ยแชร์ไลฟ์ไปได้โอเคอามิอามิเนี่ยซ้ําไปงาเราไปแท้ออกมาตอบีนี่แท้ออกมั้ยล่ะครับบาดิฮะบาดิจะตาจะตาไม่ป่าวครับแน่แท้มั้ยเนาะเออแท้ๆๆอ่ะจะตาเหรอโอเคอะทงช่อมั้ยอะช่อมมั้ยเนาะอี้อี้อี้อ่ะเหรออี้ไม่ชอบตะชอบอี้บ่อี้เนี่ยอี้เนี่ยอี้เนี่ย
ငါမှန်နေတဲ့ပုံစံကကြတော့အထုံလျှော်အဆက်ပုံမှန်အဆက်ပုံမှန်အရင်နည်းနည်းအရင်နည်းနည်းလေအရင်နည်းနည်းတော့ဟုတ်တော့ဟုတ်မတူနေနေအဲအဲအရင်ဒရိုင်းဖြစ်တာအရင်ရင်း6အရင်နည်းရလည်းမဟုတ်တော့အရင်ကနည်းနည်းပဲနည်းမှာအဲအဲဒါတော့ကျွန်တော်တို့ဒါဆိုင်ကယ်ကြီးစီးအောင်အဓိကလုပ်တဲ့တရားခံကြီးတကယ်ရင်တော့ကျွန်တော်တို့ရန်ကုန်မြို့ထဲမှာနေရလေရန်ကုန်မြို့မှာနေတော့ဒါဆိုင်ကယ်စီးရဆိုတာကဒါအရင်ထူးဆန်းတယ်ဒါပေမဲ့သူလည်းရန်ကုန်မြို့မှာနေရတယ်ပြောတော့ तू ကအင်းစိတ်မှာနေအင်းစိတ်မှာနေတော့ तू ကစီးလို့ရတယ်ဘယ်လိုပဲဖြစ်ဖြစ်ဆိုကျွန်တော်တက်လဲပို့ပြီးရစီးတက်တာပေါ့နော်အဲ့တော့ကတော့တော့အခုလောဆိုကျွန်တော်လဲစီးတက်သွားသူဆိုင်ကြီးမရှိတော့ဆိုင်ကြီးရောင်းလိုက်တရားကံသူကကျွန်တော်အတူခုမှအားစစ်ရှိရအရင်အမဲအောင်ကျွန်တော် review လုပ်ထားတာသူရဲ့အားစစ်ပေါ့နော်ဒါ louise ရဲ့ boyfriend ဟာတော့ရှိတယ်ဒီပစ္စတာပေးနေတာဒါဒီဗီဒီယိုမှာမမိတ်ဆက်ပေးရသေးဘူး food vlog vlogger ဘိုင်းနည်းနည်းသွားမယ်ဘာလို့ဆိုအရှိမကိုင်းဆိုင်ကြီးမရှိဘူးရှိမအခုလောဆိုမာလာရှန်ကိုကြီးရှိတယ်โอเคบดุบดะได้ยินแท้มาเลยโอเคครับโอเคครับฟังครับก้าวเนี่ยอีเนี่ยเหรอล่ะอีเนี่ยอีโอเนเน่ช่อไกลน่ะไนส์ไนส์เกจิบอกแม่อ่ะปูเป็ดแหละอืมก็อีเนี่ยตอนนั้นไม่ซาปูอ่ะอะคืออ่ะสีเนี่ยเลซ่าดูก้าวเนี่ยก้าวมาตัวม้าวแช่อยู่หรอวะโอ้อังเผยได้ล่ะล่ะงาแท้ไล่ไม่ได้ครับนี่เทนน่ะเว้ยเป๋อ so expensive คืองาเป๋สีอ่ะยังเป๋กองเลยกองเลยอเมซ้านี่แหละป่ะกองเลยกองพี่ก็เป๋อ่ะงาเป๋อ่ะตะดงตะหลอดเลยใช่ป่ะไอ้ดงถั่วเลยงาช่อๆตัดว่ะอาจารย์เราเนี่ยมาลาชังกว่าดาก็ 2,800 ซะ 3,000 รอบจ่าย 3,000 รอบจ่าได้ဒါမဲ့တော့ကောင်းနေတဲ့ကောင်းပြီရောကဲတော့ဒီနေ့ဗီဒီယိုကဒီလောက်ပဲပေါ့နော်ခုကဒီဆယ်လီကာကဲကဘီတယ်ကဲဖြစ်သွားတယ်ဆိုတော့သူဘီတယ်နဲ့ပတ်သက်လို့ကျွန်တော်အင်တာဗျူးနည်းနည်းလုပ်လိုက်တယ်ဒါမဲ့လမ်းက highway လမ်းမှာမဟုတ်တဲ့အတွက်ဆီလီကာမောင်းတော့လို့တော့မောင်းလို့မရဘူးဆိုတော့ဘယ်ဖြစ်ဖြစ်ဒီနေ့ကတော့အနည်းဆုံးတော့ဗောက်စကွန်ကားအကြောင်းတော့သိရမလားဒီယူရိုပ်ကားအကြောင်းတော့လည်းသိပါမယ်ထင်ပါတယ်အဲ့တော့အဆင်ပြေအဲ့ဆိုရင်ဒီနေ့ vlog ကတော့တော့ပါပဲတတပြပါပြီ